ခုလူမြင်ညာတက်တန်း25နှစ်သာကျော်သွားတဲ့ရုံးကြီးပေါ်မှာဟိုဆရာသမားဆိုရဲအတိပဲရှိတယ်ဘာမှလည်းဟိုအတိမတ်ဖြူတာမျိုးမလုပ်ခဲ့လုပ်ခဲ့မိနိုင်လေဘောတော့ဒါအခုဒါဆိုတော့ဘာတမင်ရောင်းတယ်အချိန်လိုလေးပဲမှာဆိုတော့လေးအောင်နေတယ်အဲ့တော့ကိုယ့်ဘောမှာကျေးဇူးရှိခဲ့တဲ့ဆရာလေးကိုကိုဒီချာလေးချရေးပြီးတော့တရချင်းဒီချာလိုက်ကြတော့ဒါကြီးကတော့ဒါရဲ့ရရိတာမှာလက်ဦးဆရာပါအော်အခုကိုလည်းဟို Facebook မှာပဲတွေ့ပြီးတော့ဝန်တာနေဟုတ်ဟောသူတို့ရှိတဲ့သမားတွေကဟောဒါမျိုးလည်းလုပ်သက်တယ်အားအောင်းနေတာဟောအမှန်တမ်းပြောရင်ကျွန်တော်ကတော့ထမင်းတော်မဖြစ်လိုက်ဘူးကျွန်တော်အချိန်ကြီးဆိုးနေတယ်ဒီမှာဟောရပါတယ်ဟောအဓိကတော့ကိုဒီရက်မှာကိုရဲ့စိတ်ကူးလေးပါဖြစ်လဲဆိုတော့ကိုအနုပညာလောကမှာကိုယ့်ကိုယေရှုရှိခဲ့ဘူးတဲ့လက်ဦးဆရာတွေတင်ဆရာမြင်ဆရာတွေကိုကိုကိုတိုင်ချက်တဲ့ထောပတ်ထမင်းနဲ့ပေါ့နော်ကိုတနေ့ကိုတယောက်ဒါမှမဟုတ်လဲအဲ့လိုပေါ့တပတ်ကို3ယောက်လောက်ဖြစ်ရင်ဖြစ်မှာပေါ့အလုပ်ကလည်းတော်တော်လေးရှုပ်လာတော့လေအဲ့လိုမျိုးလေးကိုရည်စူးပြီးတော့ကတော့တဲ့အချိန်မှာဘာဖြစ်ဥညီကိုလည်းစဉ်းစားမိတယ်ဆိုတော့ဥညီဒီကိုရဲ့ဒါရိုက်တာထဲမှာလက်ဦးဆရာဖြစ်တယ်ဘာလို့လဲဆိုတော့ကိုရဲ့လက်ဦးဆရာအရင်ကကိုသားကြီးတပေးပေါ့နော်ကိုသားကြီးကကိုသူ့စီမှာနေပြီးတော့တနှစ်လောက်ကြာမှာဥမောင်နဲ့ဥညီပေါ့နောင်ထွန်းလင်ညီထွန်းလင်နဲ့ကိုမိတ်ဆက်ပေးတယ်ဒါအဲ့တော့ဒီ၃ယောက်စလုံးမှာကြည်ဥညီတယောက်ပဲရှိတော့တယ်ပေါ့နော်အဲ့တော့ဥညီကိုကိုဒါ၃ယောက်စလုံးရဲ့ကိုစားလာပြီးတော့ဂါရဝပြုခွင့်ရတဲ့အတွက်အရန်ဝမ်းသာတယ်အရန်လည်းပြောတယ်အဲ့တော့30မဟုတ်ဘူး300လည်းကတော့နိုင်အောင်ကိုကြိုးစားမယ်အရန်ဝမ်းသာတာပေါ့ညီမလေးရဲ့အရန်ကိုတကယ်စိတ်ထဲမှာတော်တော်ကြည်နူးမိတယ်ကနမျက်ရည်တော်လဲတယ်အဲ့လိုပေါ့ကိုသားကြီးကိုလည်းသတိရတယ်ဥမောင်ကိုလည်းသတိရတယ်ပေါ့နော်အဲ့လိုပေါ့ဟိုကိုသားကြီးဆုံးတော့တော့ကိုတိုင်သွားလိုက်နိုင်တယ်ဥမောင်ဆုံးတော့ဆိုရင်ကိုကမန္တလေးရောက်နေတော့ကိုမသွားလိုက်နိုင်ဘူးအဲ့လိုမျိုးတွေလည်းတော်တော်ပြက်ကွက်တာပေါ့အဲ့တော့ဥညီလည်းတကယ်တမ်းရှိနေပေမဲ့လည်းဥညီကိုလည်းအဲ့လိုပေါ့ကိုတို့ဘက်ကဝတရားမကြည်တာတာဝန်မကြည်တာတွေတပည့်အနေနဲ့မကြည်တာတွေရှိတယ်အဲ့လိုမျိုးလေးဆိုတော့ဘာဖြစ်အခုလိုမျိုးအခုကိုပေါ့ဒီလိုတိတတ်တဲ့စိတ်ကလေးရှိတာကိုလည်းကိုကျင်းနှံ့မိပါတယ်သူ့ဘာသူဝင်လာတဲ့စိတ်ကလေးတွေပေါ့နော်အလုပ်တစ်ခုလုပ်တယ်ဆိုတာကအာကုန်ပစ္စည်းတစ်ခုပေါ့အစားအသောက်ပဲဖြစ်ဖြစ်ဒါလူသုံးကုန်ပစ္စည်းပဲဖြစ်ဖြစ်တကယ်တမ်းပြည်သူတွေကြားထဲကိုရောင်းတော့မယ်ဆိုရင်ထိုးဖောက်တော့မယ်ဆိုရင်ကြော်ညာလိုလိုတာလေအခုကိုဒီကိုချက်တာဘလောက်ပဲကောင်းကောင်းကြော်ညာအမကောင်းရင်လုံးဝအဆင်ပြေမှာမဟုတ်ဘူးအဲ့တော့ကိုရဲ့အနာမှာရှိကြတဲ့အနုပညာညီကိုမောင်နှမတွေဆရာတွေအကုန်လုံးကကိုဝိုင်းပြီးတော့ကြော်ညာပေးကြတယ်နောက်ပြီးတော့ဒီအခုမင်းနေကြရဲ့မီဒီယာတွေရောပေါ့နော်တကယ်ကျေးဇူးတင်ပါတယ်ဒါဒီကိုရဲ့အနုပညာညီကိုမောင်နှမတွေဆရာတွေမရှိရင်ဒီမီဒီယာတွေမရှိရင်ကိုအခုတလကြော်ကြော်လေးအတွင်းမှာတလအောင်မြင်မှာမဟုတ်ပါဘူးအဲ့တော့ကိုလည်းဒီအလုပ်ပေါ်မှာတန်ဖိုးထားမယ်ဒီ quality ပေါ့နော်အရသာရောဒီထုတ်ပိုးမှုစနစ်တန်ရှင်းမှုရောကိုတကယ်ကိုထပ်ပြီးထိန်းသွားမယ်ဆက်ပြီးကြိုးစားမယ်လို့ကိုပြောချင်တဲ့အရန်ဝမ်းသာပါတယ်